ဟိုက်ပါရေတခွန်တဘာဝရဲ့စွမ်းအင်ကိုတခြားရာမှာမတွေ့နိုင်တဲ့အတိုင်းခံစားရမယ့်နေရာတစ်ခုရှမ်းပြည်နယ်ဟိုက်ပါရွာမှာရှိတဲ့တောင်တန်းခေါင်မှာမြမတဘာဝအလှတရားနဲ့အတူပြည့်နှက်နေတဲ့ဟိုက်ပါရေတခွန်ကိုတွားပူးမယ်ဆိုတာကတကယ်စိတ်လှုပ်ရှားစရာပါပဲတောတန်းလမ်းကြောင်းကိုတဖြည်းဖြည်းတက်ရင်းလေအသွေးအေးများနဲ့ပတ်ဝန်းကျင်ကတစ်ပင်ကြီးနဲ့စိမ့်ဆူဆူတွေကြားကနေတန်လွင့်တန်မြီအနူးညွတ်တွေကြားသွားရင်ရေတခွန်နားမှာဖြစ်နေပြီဆိုတဲ့ခံစားချက်ကစလုပ်စတင်ပါတယ်ရောက်သွားတဲ့အချိန်မှာတော့ရေတခွန်အမြင့်ကြီးကနေကျလာတဲ့အဖြူစင်တဲ့ရေဆက်တွေအေးမြတဲ့ဖြန်းမှုနဲ့တခဏအတွင်းစိတ်ကိုတည်ငြိမ်စေတဲ့တိတ်ဆိတ်တန်တွေကကိုယ်တိုင်ကိုတဘာဝနဲ့တသားဖြစ်သွားတယ်လို့ခံစားရပါတယ်ဓာတ်ပုံရိုက်ဖို့အချစ်ဆုံးတဲ့ရင်ခုန်စရာအတွေ့အကြုံပြေဝရဖို့ဒီနေရာလေးကတော့တွားလေတင်းတဲ့နေရာတစ်ခုအမှန်ပါပဲမလဲရသေးရင်တော့တဘာဝကအထူးသဖြင့်ဖန်တီးထားတဲ့လှပမှုတစ်ခုကိုရေတခွန်အထက်လိုက်ကျလာတဲ့ရေဖြန်းတွေရဲ့အေးမြမှုကမင်းရဲ့ပင်ပန်းမှုတွေကိုဖယ်ထုတ်ပေးလိုက်တာမျိုးဒီလိုစိတ်ဝင်စားဖွယ်ရာနေရာဒေသများအကြောင်းကိုနောက်ထပ်တင်ဆက်ပေးမှာမို့ကျွန်တော်တို့ channel လေးကိုလည်း like and subscribe ပြီးလုပ်ပေးထားဖို့မမေ့ပါ